တော်တော်လိုင်းနေမကောင်းဘူးနော်ကတ်ဒီကတ်ဒီအများကြီးအအောင်ဆုံးဖုံးပြလိုက်လားဖေဖုံးပြလိုက်လားဩဩဝင်းကဘာလုပ်တာချိုးကျွေးပြီလားကဲလိုင်းရလဲမကောင်းပါဘူးဟဲ့ကဲကြီးစမ်းပါဦးလိုင်းနေရကကြောကကြူကကြောင်နေဆရာတော်ထားပါဘူးဟမ်ဟမ်အဲ့ရလဲဘောဖုံးကြီးကတ်ပြလိုက်လားကတ်တော့ဟမ်ခဲ့ပြီဖုံးကြီးညာတညာလုံးအေးရလားမေးရဟုတ်လားဟမ်မနေ့ကလည်းမိုးတွေချိုးတကောင်တွေကြော်လို့ဘလို့မှဖုန်းလိုင်းတွေမကောင်းတော့ရပါသေးတယ်ရောက်တဲ့မင်းမင်းဒါတော့မှလိုင်းတက်တာမတက်တာတော့မသိဘူးဒါအမှတ်တရပဲလွှင့်တာမှလာကြည့်ดิဟုတ်လားအမေဟုတ်လားတော့တယောက်တော့တက်လာပြီမင်းဟင်တယောက်တော့တက်ဒီကဒီနေ့တောက်ကြနေဖြစ်တဲ့အတွက်ကြောင့်အမျိုးတွေကဲအမျိုးတွေစားလို့ရပြီနော်ဝင်းက3ဆောင်လို့ရပါပြီအမျိုးတွေဝင်းက3ဆောင်လို့ရပြီနော်ยาดิอ่ะမျိုးดิอกลงอกลงเอ๊ะๆลุๆๆลุแกอารมณ์300ลงได้บ่พี่ลุเฮ้ยโหยิงกับพี่เฮ้ยยิงกับพี่ท่านน่ะมาแค่ดาเฮ้ยโหยิงกับพี่เนี่ยเนาะโหพี่กูเบ้เนี่ยแล้วพี่บ่โอ้หมอมัวจ่ายน่ะเว้ยเนาะอืมอ๋อมองเลยดิบ่ตนาคอาชีพได้ล่ะไอ้มาฮะก้องๆเลยดิดาๆๆพี่เนี่ยมาอยู่ไปมาเลยดิโหยิงถ่ายไปอ่ะအံပီဒီက3လုံးမရတာလားမသိနော်ကျွန်တော်ဟုတ်ဟာလားမသိဘူးကျွန်တော်ဒီ live နဲ့နှွန့်လို့မရတော့ဘူးဘလုံးမမရအောင်အဂျပူစီကကတ်နဲ့ကျွန်တော်စင်ကတ်ကိုထုတ်သူကတ်ကိုထည့်တော့မှရတယ်ခုနှစ်လုံးအများလိုက်ပါခုနှစ်လုံးတော့ဘောက်တာလို့ခဏခုနှစ်လုံးဟာဘာဖြစ်လို့လဲမသိနော်လုံးဝနှွန့်လို့မရဘူးဟာရိုက်ပါတကယ်တော့မဟုတ်လေ MPD မရဘူးလို့ခင်ဗျာဟုတ်ပြီးရင်တော့ပြီးပြီတော့ပြီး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 တော့အာနော်အမျိုးတွေနော်ခင်ဗျာအဲဒီလိုနော်အချို့ကလည်းလိုင်းပေါ်မှာဘာကြီးတနတ်အသစေကန်းကဘာလဲမီးလောင်တာတွေရောဘာတွေရောအကုသိုလ်ကြီးတဲ့လူကအကုသိုလ်လို့လုံးမှာပဲလीဟုတ်တယ်မလားဒီမှာဟိုဘယ်လိုခေါ်မလဲဆိုတော့ကုသိုလ်ကြီးတဲ့လူကကုသိုလ်လို့ကိုလုံးမယ်အကုသိုလ်ကြီးတဲ့လူကအကုသိုလ်လို့ကိုပဲလုံးမှာလူကဒီဘဝရဲ့သွားစရာလမ်းအပယ်သွားမဲ့လူကအပယ်အကြောင်းမဲ့တွေးမယ်အပယ်လို့ပဲလုံးမှာအဲ့မှာသူတို့ဘလို့ပဲချို့တွေဝေပန်းဝေပန်းပြောပြောခေါင်းထဲလည်းမထည့်ဘူးခဏအလဲလာတဲ့အချိန်မှာအကောင်းဆုံးအမျိုးတွေကိုဘလို့ပါရင်ဖြစ်မလဲအမျိုးတွေယောဂဝေဒနာတတ္တပျောက်ကင်းအောင်ဘလို့လုပ်ရမလဲဒါပဲစဉ်းစားတယ်ကျန်တာတွေကမစဉ်းစားဘူးခေါင်းထဲလည်းမထည့်ဘူးခဏလေးအလဲလာတာမုန်းလည်းမမုန်းနိုင်ဘူးချစ်လည်းမချစ်နိုင်ဘူးနော်အဲတော့ပြောချင်တာတချို့တွေလေတချို့တွေပြောတာနော်အမျိုးတွေကတော့ချစ်ပြီးသားပါသာဗရချစ်ပြီးသားကျွန်တော်အမျိုးတွေကတော့နော်အကုန်လုံးအဲ့တော့ဘသူပဲဘာပဲကျွန်တော်နဲ့ပတ်သက်ပြီးလိုင်းပေါ်မှာဘလို့ပဲပြောဝင်မပြောနဲ့ဝင်မမှန်းနဲ့အကုသို့မယူနဲ့သူတို့ယူတာအကုသို့မြင်ပါစေအဲ့ဒါမြင်စီရများတယ်မများဘူးမနာလို့စိတ်ဘလောက်ပြင်းလဲဆိုတာတချို့တွေနေနေမယ်ကားနဲ့တင်တာနေတာဟုတ်လားအဲ့ဘလို့တို့ပချမ်းဘာညာလို့ဟုတ်လားသူများလို့ဖြစ်ချင်းစူးစားလीဟုတ်လားသူများလို့ဖြစ်ချင်းစူးစားပေါ့မေတ္တာများများထားကျွန်တော်ပြောခဲ့သလိုပဲမေတ္တာများများထားမေတ္တာကိုများများထားပါလက်ခံလားစေတနာများများထားပါမေတ္တာများများမဖြစ်ဘူးဆိုတော့ဘာမှမရှိဘူးဖြစ်တယ်အမျိုးတွေစီရရင်းနေရုပ်ခုအချိန်အထိကိုတရားတစ်ချက်မှလည်းတောင်းတာလည်းမရှိဘူးဝါသာလည်းမပါဘူးကျွန်တော်အမျိုးတွေစေတနာမေတ္တာနဲ့ပေးသွားတဲ့ဟာကျွန်တော်ဘဝရဲ့အကောင်းဆုံးပဲကျွန်တော်မစင်းသောအဓိကအမျိုးတွေနဲ့ကျွန်တော်နဲ့တရားစရာဖြစ်တဲ့ကုသိုလ်စိတ်တွေများမယ်ဒါအရေးကြီးတာလောကကြီးကလူလာဖြစ်တဲ့အခိုက်အတန့်လူဖြစ်ရကြုံနေတာပဲဟုတ်လားလူလာဖြစ်တဲ့အချိန်မှာအကုသိုလ်ကြီးနေမှာတော့ဘာလို့မှတော့ရှက်စရာကြီးနော်ဒါပါပဲအဲကျွန်တော်တစုံတရာတစ်ခုဘာပဲပြောပြောဘာပဲမှတ်မှတ်ဝင်မပြောနဲ့ဝင်မှတ်နဲ့အကုသိုလ်မြူနဲ့ကုသိုလ်ပဲယူအာတချို့အများကြီးမှတ်ပါတယ်ဒုစရာဒါမျိုးမပြောနဲ့အလကအကုသိုလ်များဘာမှအရေးမြဖက်မရနော်အဲ့တော့အမျိုးတွေဒီနေ့ဘာလို့ရမလဲဝါဝါစားမယ်ယောဂါပြောက်ဖို့အရေးကြီးတယ်ဒါပဲဟုတ်ပြီလားနော်ပြောဘာပြောချင်တာအသက်60ဒါဘာလို့တာလဲအရေးလေးနဲ့လောက်တဲ့အသက်60ကျော်အဖွားတဲ့ထည့်ပြလိုက်ပါလဲလဲဝင်းတို့နာနာပြစားကလမိုင်းနဲ့ညာကုန်မယ်အကုန်လုံးဘာလို့မန်းကိုမသိတာကလမအဲအာနာရဲဟဲ့နေမြင်ရတာတဲ့ကလမနဲ့ညာဆိုအေးတမျိုးမထင်နဲ့လဲလဲဝင်းတို့ကလည်းကြိတ်တယ်နော်
อืมอตาลิจิตาลิจิชิชิจิจิดานาวีจิดานาวีจิเนาะเอาไปๆอัพไปมั้ยอัพไปมั้ยဟုတ်ပြီနော်တက်90ကျော်ဟုတ်လားဟုတ်ပါဘူးအဲကျေးဇူးတင်ပါမုတ်ခတ်ကောယူမလားမုတ်ခတ်ယူမလားအဲကျဲပါလားလေချမ်းပါလားမုတ်ခတ်လက်ခဲပြီးလဲပါကွာအတက်90ကျော်ဘာဖာရုံလို့အော်သပယ်ပန်းကြီးဆီသပယ်ပန်းကြီးဟောအေးဟုတ်ပြီဘာဖာနေဟမ်ဟောအေးဟုတ်ပြီအေးထပ်တူပြပါစေထပ်တူပြပါစေနော်ထပ်တူပြပါစေကဲနည်းနည်းလောက်နည်းနည်းလောက်နည်းနည်းလောက်မျိုးတွေစားနော်အားရပါအားစားအဝါကြီးစားအားပါစားဆွဲတာဆွဲဆွဲပြီးထပ်ဆွဲအိုးမအိမ်နေမှာအိမ်နေမှာရှိတဲ့အရှည်ကြီးအိမ်နေမှာရှိတဲ့ဟိုဟာတွေချော်ထုတ်လိုက်ပါအောင်ဟုတ်တယ်ဟုတ်ဟုတ်နော်ဒီမှာဒီမှာအကုန်လုံးဟာငြင်လိုက်တာရှင်ပြားတွေပြီးွားပြီလားအိမ်တကားပိတ်ထားလားဟမ်အိမ်တကားပိတ်ထားလားလို့ဟာဟဲ့မင်းတို့စားပြီလားဟမ်အားရကျေးဇူးတင်တယ်ဝါရောက်ဟဲ့ငါဟဲ့ငါဟိုစင်ကတ်ကောရောက်စင်ကတ်ကျွန်တော်ဒီမှာလိမ့်မင်းဒီမှာလားဘာမှထဲလားကြောက်မင်းတော့ရောက်မင်းအဲ့တခုပဲရှိတာငါမှာတကားပိတ်ထားဟမ်အေးအေးကောင်းပါလေဆက်ထုတ်ပိတ်ထားတော့ဖြစ်သွားနော်ကဲတကယ်တော်တော်လေးဒါတော့အဲ့လေကောညပတ်လာ။အမလည်းလို့ရအောင်ဆိုတော့တော့ကျင်ရအောင်။အေးပေါ်မှာ။ဆိုတော့လေဒါဒီနေ့ရတော့ထုံးတဲ့အတိုင်းပဲတောက်ကြနေတောက်ကြနေဆိုကျွန်တော်တို့အမြဲတမ်းအမျိုးတွေကိုကျွန်တော်တို့မွင်းကပါရင်ဖြစ်နေကြပါတော့ပါရင်ဖြစ်နေကြလေဒါဒါတော့ကျွန်တော်တို့ဒါအင်ရှင်နေလို့ပြောလို့ရတဲ့ဒါလူနာတွေတဲတဲ့အမျိုးဟိုဟာဟောအင်ရှင်နေပေါ့မကောင်းဘူးပေါ့ဘာလို့တော့လောင်းနေမှာပေါ့အဲ့တော့အင်ရှင်နေကဒါသူတို့တတ်နိုင်တဲ့လောက်လေးလူကြတဲ့အနေထားတစ်ခုလူဝတ်တဲ့အပမာဏ50-60သိန်းပါညာအဲ့လိုလူဝတ်တဲ့အနေထားတစ်ခုမှလည်းပဲကျွန်တော်တို့မိသားစုက30ဖုံကျေးဇူးဆက်တဲ့အနေနဲ့ပဲဒါလူတန်းမှုတွေဖြစ်ပါတယ်အခုဒီနေ့ယခုလူတန်းတဲ့မိုဟင်းကတက်ရှိမုတ်လို့ပြောလို့ရတဲ့မိုဟင်းကပေါ့နော်ဤကုသိုလ်ဟာလည်းပဲတဲ့30ဘုံကျင်နေကြကုန်တော့ဝိနည်းများစွာဒုက္ခတဒုက္ခတတ္တဝါအားလုံးတို့ရဲ့ကုသိုလ်ပဲဖြစ်ပါတယ်ဝေဒနာရှင်မျိုးပေါင်းသူတော်ကောင်းတို့ရဲ့ကုသိုလ်ပဲဖြစ်ပါတယ်နော်အဲ့တော့ဒါဒီနေ့ကျတော့မနေ့တည်းကလိုက်လွှင့်ကျင်တာလိုက်တွေလွှင့်မှုအများကြီးပဲမလွှင့်လို့မရတော့ဘာဖြစ်လို့ဆိုတော့ဒီဖုံးကတ်ကအဆင်မပြေဘူးဖုံးကတ်နဲ့ MP ကျွန်တော် MPD ဆိုတော့အဆင်မပြေတော့မနေ့ကလည်းအဲ့ဒါကျွန်တော်တပြက်လေးဖုံးကတ်နဲ့ယူပြီးတော့ထပ်ထိုးကြည့်တယ်မရတော့မရမနေ့ကတော့ကျွန်တော် 12 နာရီလောက်မှာပြီးွားတယ်ကျွန်တော်ဥကြီးအလုံးပေါင်း1100ပဲမနေ့က1100 12နာရီလောက်မှာပြီးွားတယ်အဲ့လိုမျိုးရှိတယ်ဘာမှတချို့ယောဂဝေဒနာတက်တာပျောက်ကင်းတဲ့အမျိုးတွေမနေ့ကလည်းအလိုပဲလွှင့်လို့မရတာရှိပါတယ်နော်ဒါဒီနေ့ကျတော့အဲ့သူ့ရဲ့ကတ်ကလေးကိုပဲယူပြီးတော့ပြန်ထည့်တာအဆင်ပြေသွားတယ်ဗျတယ်လီနော်လားဂျပူးရေဟေးဂျပူးရေဟေးကောင်လေးဘာတွေဘလို့ဖြစ်နေလဲမသိလိုင်းနေရတယ်เนาะအလူတွေဖြစ်တယ်အဲ့တော့မင်္ဂလာနန်းနန်းခင်းပါလို့ပြောချက်ဘောလို့ပို့ကောင်းပမာလေဟာဟောင်းရှိရောဦးတက်တယ်ဟုတ်လားเนาะအေးတို့တွေမင်္ဂလာနန်းနန်းခင်းပါကြမ်းကြမ်းမမချမ်းချမ်းသာသာရှိကြပါစေဒီစရာနီးစရာမျိုးတွေလာစားလို့ရတယ်เนาะမိုဟင်းကကောင်းတယ်မိုက်ရှယ်ပဲဒီမှာမိုဟင်းကဗျာမိုဟင်းကဒီမှာတခုလေးအမြင့်မြင့်မြင့်လေးပြပါတော့တခုလေးကောင်းတော့ခိုင်းနေနားလာပါဘူးအဲကျွန်တော်ပြောနေကြစကားလို့ပါပဲဘယ်ရပဲဖြစ်ဖြစ်ပါကျွန်တော်မျိုးကြီးအာပြည့်ပြည့်စုံစုံပြည့်ပြည့်လဲလဲချမ်းချမ်းသာသာဆိုတဲ့အနေထားတစ်ခုပေါ်မှာဆင်အောက်ကပဲကြည်ကျင်တာကျွန်တော်မျိုးကြီးအားလုံးဆင်အောက်ကပဲကြည်ကျင်တာဒီသူမျိုးဝါမှမကောင်းပြောဖို့မကောင်းကြံဖို့မကောင်းတွေးဖို့မကောင်းမြင်ဖို့ဆိုတဲ့အချိန်လည်းမရှိပါဘူးရှိခဲ့ရင်လည်းဒါလည်းတွေးနေမှာမဟုတ်ပါဘူးဘာဖြစ်လို့ဆိုတော့ခဏလဲလာတဲ့အနေထားတစ်ခုမှာကိုအเจ้าနဲ့ကိုသူအเจ้าနဲ့သူပါပဲအကျွေးလက်ကျန်လေးတွေရှိရင်တော့ဆက်အောင်ပါပေါ့လက်ကြံကျူလီကြီးရောဆက်အောင်ပါပဲကြည်ကျင်းနဲ့နဲ့ကြည်လည်းဆက်ပါနောက်ထပ်အကျွေးထပ်မတင်ဖို့ပဲလုပ်ပါရယ်နော်တန်တရာအကျွေးပြောတာတန်တရာအကျွေးပြစ်ဆုတ်ပံအကျွေးအတိတ်အကျွေးနော်ဆိုတဲ့နေရာမှာလည်းပဲမိသူမျိုးဝမမမုန်းပါဘူးချစ်ပါတယ်ဟိုเจ้าနဲ့ကိုမြဲမြဲအကျွေးကြည့်ဖို့လုပ်ရယ်နော်အဲ့ဒီဘောတရားလေးပါပဲလို့နော်အားလုံးကြားမှာချမ်းသာပါစေကျွန်တော်ရေးခဲ့တဲ့စာလိုပါပဲချစ်တယ်ပဲဖြစ်ဖြစ်မုန်းတယ်ပဲဖြစ်ဖြစ်ကျွန်တော်ကကောင်းကြောင်းပြောလို့ကောင်းကြောင်းပြောလို့လည်းကျွန်တော်ဝမ်းသာပီတိဖြစ်မနေပါဘူးကျွန်တော်မကောင်းအပုတ်ချပြောလို့လည်းဝမ်းနဲ့နေမဲ့လူစားတယ်လည်းမပါပါဘူးကောင်းခြင်းဆိုးခြင်းကြားရရသွားနေတာဖြစ်တဲ့အတွက်ကြောင့်ကိုယ်တမိုင်းကိုရေးနေတာဖြစ်တဲ့အတွက်ကြောင့်ကိုယ်တမိုင်းစာမျက်နှာလေးတွေလှန်လိုက်တာနဲ့ဘယ်တော့ကုသိုလ်ရပြီးပြီလဲလူသားအကျိုးပြုဘာတွေလုပ်ပြီးပြီလဲအမျိုးတွေအကျိုးပြုဘာတွေလုပ်ပြီးပြီလဲမိမိသားစုအတွက်ဘာတွေတာဝန်ကျေခဲ့ပြီးပြီလဲတမိုင်းစာမျက်နှာတွေပေါ့နော်
ဘာသာသာသနာအတွက်ဘာတွေလို့မိမိကိုကိုယ်ဝယ်တဲ့ဘာသာသာသနာအလိုက်ပေါ့နော်။ဒါမျိုးလေးရှိတယ်။အဲမြည်သူတွေအပေါ်မှာဘလူတွေဘာတွေဖြစ်ခဲ့ပြီးသဘောတရားတစ်ခုကိုဆိုလိုတာ။အဲကိုယ်တမိုင်းစာမျက်နှာရေးတဲ့အနေအထားတစ်ခုမှာဓမ္မနီလန်းကြကြပဲကောင်းမြတ်သောကုသိုလ်ဓမ္မနီလန်းကြတော့တမိုင်းစာမျက်နှာတွေပဲတော်တော်များများရေးခဲ့ပြီးသွားပြီ။အဲအနေအထားတို့ကိုရောဘလောက်ရေးခဲ့ပြီးပြီလဲ။ဒါတွေသိဖို့လိုတယ်နော်။ပြန်သွားရမယ်အနေအထားတစ်ခုရောက်ဆဲရောက်ဆဲလူဘဝကနဒါလူဖြစ်ခွင့်ရတဲ့အချိန်မှာကုသိုလ်အကုသိုလ်အကုသိုလ်ဘလောက်နည်းလို့ကုသိုလ်တွေအများကြီးဘလောက်ရပြီလဲကိုသွားမဲ့တန်တရားအတွက်ဘာအထုပ်အပိုးတွေအထုပ်ပိုးဆိုတဲ့နေရာမှာကုသိုလ်အကုသိုလ်เนาะကုသိုလ်အထုပ်ကြီးဘလောက်ထုတ်ပြီးပြီလဲဒါနာကုသိုလ်သီလအထုပ်ဘာဝနာအထုပ်ဘလောက်တောင်ထုတ်ခဲ့ပြီးပြီဒါအရေးကြီးတာပဲကျွန်တော်ဘာမှအရေးမယူမနက်စာညစာနှစ်ခုစိန်ရှင်ငွေကြောက်တန်ပရမယင်ကာအိုးအိမ်တိုက်တာစီစဉ်ကုန်ထားခဲ့ရမှာပဲတိုးတော်လဲသူကန်နဲ့သူကန်နဲ့သူအကြောင်းတရားနဲ့သူအကြောင်းတရားနဲ့ဖြစ်လာတဲ့အနေအထားတစ်ခုပေါ်မှာတော့ဖြင့်သူဟာနဲ့သူဟာရကြရှိတဲ့အနေအထားတော့ရကြမှာပဲကိုယ်စိတ်ပေါ်မှာမူတည်တယ်ကိုယ်စိတ်စေတနာဖြူစင်တန်ရှင်းနေမလို့ချင်းလူချင်းတာထက်ရဒီနေ့ယခုအချိန်ကျွန်တော်အမျိုးကြီးကြီးရနေပြီးတော့မှဒါငါးပြားတစည်းမှဒါဘလို့ပဲချမ်းသာတောင်းခံတာမရှိပါဘူးကျွန်တော်အမျိုးကြီးကျေးဇူးရှင်တွေသူတို့လူတန်းသွားတဲ့အနေအထားတွေကသူတို့မြင့်တာတွေအများကြီးပါပဲပြောခဲ့ပြီးပဲကျွန်တော်အများကြီးပြောခဲ့ပြီပဲเนาะညလည်းဟုတ်ဟုတ်တာဒီညမှာတချို့က9000လူတဲ့လူရှိတယ်1000လူတဲ့လူရှိတယ်1000လူတဲ့လူရှိတယ်မလူနိုင်တဲ့လူအများကြီးပြန်လူပေးတယ်ဒါကျွန်တော်တို့ကုသူပေါ့เนาะအများကြီးပြန်လူလူနိုင်တဲ့လူက9000 1000မဟုတ်ဘူး3000 2000မဟုတ်ဘူး3000 10000ချီ1000ချီပြီးလူတဲ့လူရှိတယ်အများကြီးပဲဒီမှာလာကုတာကျွန်တော်တို့မရှိနွမ်းမနဲ့အမျိုးကြီးရယ်လဲပါတယ်မရှိမရှားလဲပါတယ်ရှိတဲ့လူလဲပါအရန်ချမ်းသာတဲ့လူလဲပါတယ်တလားယောဂဝိဒနာပတ်သက်ပြီးလာကူကြတပုံကြီးပဲစိတ်ကောင်းကောင်းတာထားတယ်စိတ်ကောင်းကောင်းပဲမွေးတယ်မေတ္တာများများပဲထားတယ်ကျွန်တော်အမျိုးတွေပေါ်မှာကျွန်တော်ထားတယ်မေတ္တာမှန်ကန်တဲ့အတွက်ကြောင့်ယောဂဝိဒနာတတ်တာပျောက်ခင်းမှုဆိုတဲ့အကြောင်းတရားလေးညင်တွေ့ရတာပီတိဖြစ်ရပါတယ်လူတိုင်းလူတိုင်းဒါကျွန်တော်လိုလူမမဟုတ်ပါဘူးတကယ်ဆရာမင်းကြီးဆရာမင်းကြီးမေတ္တာစေတနာမုဒိတာကရုဏာအများကြီးထားခဲ့လို့လဲယောဂဝိဒနာတတ်တာပျောက်ခင်းရတာဖြစ်တယ်ခဏတာလေလာတဲ့လူဘဝကြီးရဲ့အနေထားတစ်ခုအပေါ်မှာလည်းပဲကောင်းမြတ်တဲ့စိတ်ကိုပဲအစင်ထားပြီးတော့မွေးတယ်နော်ဒီသဘောလေးပဲအဲ့တော့မွေးငါစားကြပါဦးလို့စကားတိုက်ဆိုင်ပြီးပြောပြတာဘာလို့မဟုတ်နော်စကားတိုက်ဆိုင်ပြီးပြောတာနော်ကောင်းတာတွေလိုချင်ကောင်းတာတွေဖြစ်ချင်ရင်ကောင်းတာတွေခံစားချင်ကောင်းတဲ့စိတ်တွေများများမွေးနော်ဘဝကောင်းတာလိုချင်လို့မကောင်းတဲ့စိတ်တွေများနေကောင်းတာတွေကဘယ်လိုလုပ်ရအောင်ပါလို့ဟုတ်တယ်မဟုတ်လားနော်ကောင်းစားတွေလိုချင်တယ်အကောင်းစားတွေစားချင်တယ်ဆိုကိုကောင်းတဲ့စိတ်ရင်ဘက်တိုင်းမှာစိတ်စင်မိမိရဲ့စိတ်ကိုဖြူစင်တန်ရှင်းအောင်ထားမုဒိတာများများပွားအိတ်သားမြင့်စီရအာရီနဲနဲတော့နဲနဲနေဒီလားလုံအောင်ထားဒီလားလုံအောင်နေကိုလိုချင်တဲ့အကြောင်းတရားတွေဖြစ်တယ်နော်ဖြစ်တယ်အနည်းနဲ့အမြန်ပဲဖြစ်တယ်ကိုကအိတ်သားမြင့်စီရစိတ်တွေများနေမယ်မကောင်းတဲ့စိတ်တွေများနေမယ်ဆိုလို့ရှိရင်တော့ဖြစ်လာမှာမဟုတ်ဘူးကိုကလိုချင်တာအကောင်းစားတွေလိုချင်တယ်ကိုကပေးနေတာမကောင်းတာတွေပေးနေရင်တော့အကောင်းစားတွေလာမှာမဟုတ်ဘူးဒါကိုပြောချင်တာเนาะကျွန်တော်မျိုးကြီးဒါအကြောင်းတရားတိုက်ဆိုင်ပြီးတော့ပြောချင်းဖြစ်ပါတယ်ဒီသဘောတရားလေးပါပဲเนาะအဲ့တော့စားစားရရာမင်္ဂလာနံနံခင်းလေးမှာအဆင်ပြေကြပါစီကြမ်းကြမ်းမာမာချမ်းချမ်းသာသာရှိကြပါစီတနေ့သာလုပ်ငန်းဆောင်တာအားလုံးအဆင်ပြေကြပါစီလူဝင်ဟူသည်မတစ်လုံးတစ်ဝါကြီးပြည့်ပြည့်ရှံစွာရရှိကြပါစီတောကဒုက္ခဟူသည်မအပေါင်းတို့သည်လည်းပဲပင်းကြွယ်ပေါ်တွင်ရင်မြက်သို့လွင့်စင်ပပျောက်ကြပါစီလူလိန်လူညာဘေးဆိုးရန်ဆိုးလိန်ညာမှုအပေါင်းဘေးဆိုးရန်ဆိုးမှလည်းကင်းဝေးကြပါစီလို့ဒီနေ့အားဆုတောင်းပေးပါတယ်တူတယောက်မကြံဂါရဝပြင်ကျွန်တော်မျိုးပေါင်းသူတော်ကောင်းအားလုံးချမ်းသာလို့ချမ်းသာကြပါစီဗျာ